လူတိုင်းမှာ stress တွေကိုဖြေပျောက်တဲ့နည်းတွေများစွာရှိကြတယ်။တောင်းတတော့မတူဘူးပေါ့လေ။မတော်ပြဿနာရှာစရာမရှိဒီစပင်ဝဲပြဿနာရှာရတာပေါ့။စိတ်တူလိုက်ညှက်လိုက်တယ်။လှုပ်ရှင်လာလှုပ်လိုက်တယ်။ဒါပဲဘဝကဒီတချင်းလေးတွေရလို့ပဲအရင်ကအကျိုးတင်းနေတော့နေရတယ်။ဒီတချင်းလေးကတေးမမဆိုင်ကြီးပြီးထားတဲ့မောင်ရဲ့ပထမအဦးဆုံး single ထွက်ခဲ့တဲ့အချိန်လေးပါ။ဆင်းရဲနေတဲ့အချိန်၊စိတ်တကြနေတဲ့အချိန်၊ဒီတစ်ချိန်လေးနားထောင်လိုက်လို့အလိုလိုအားရှိလာတယ်။ရှောင်းလာတဲ့အခါစိတ်ရှိတဲ့ညသွေးမကြောက်တော့လို့နာကတဲ့နာတောင်းချင်မောင်ရွှေလေးညရွှေဟာရှောင်းနေချင်းမိတမြောက်ထားတာငိုရBaby, 차도 알아들이 like me.